ကျမကဘူးကျမပေါ့အပြောင်းအလဲဖြစ်သွားစေခြင်းလေးလို့ဆိုပေးပါမယ်။ဟုတ်ပါရဲ့။အော်ဒီလိုပြောရရင်ကျမလေးအဲ့ဒါမင်းကအချင်းဆိုင်ရင်းနေဟိုမြမကြီးမှာကြတော့ဒီတချီကိုကိုယ်စားဝေးထွက်ကူညီပြီးဒီဆိုပြီးတော့ကျမကကိုကြီးထွက်ကလေးတချီတရားရှိတယ်ဗျာဖုန်းဆက်လိုက်တော့ကိုကြီးထွက်ကဒီမြို့ကမင်းတဲ့များကိုမိတ်ဆွေတို့နှုတ်ဆက်ပေးပါဆိုပြီးတော့အတားလေးကျမသွင်းထားတယ်ခဏလေးကျမပြောပြမယ်
You.
מיקרופון.